Hello, Mingalaba. Malala Entertainment ma pyan le chu so lai par de. Chuno lo Malala Entertainment ga ni season ala atet de ko sin set ma pyet tin set pe ni ma pye lo. Subscribe, like, share le ya a be ja bu. Nit ta ya khan chin ma de. Alo mu Jesus tin ma de. Lu be de twet Jesus tin ma de. Okay. Khu chain ma lo chuno lo sin set phet ja bi so lo shin no. Chuno ye a season le ko sa lai cha ya aw ya. Ti khi ni ma ro a myo ta re ခွင့်တူအာသာပြေးကြသလိုမိကလေးတွေပလူအာသာပြေးကြသလဲအဲ့လိုအာသာပြေးတဲ့အခါမှာပါရီဖြစ်လာတဲ့လေဆိုတာလေးကိုလေ့လာကြည့်အောင်ရှင်အဲ့ဒီကြောင့်မပြောခင်အာလုံးသိထားတဲ့နဲ့အဲ့ရေပြည့်စီချိုတက်တက်တဲ့ဆိုတော့တကယ်လားဆိုတော့အရင်ပြောပြမယ်နော်အဲ့ဒါပြီးမှပဲမိကလေးအာသာပြေးခြင်းကြောင့်ဆက်ပြောကြတာပေါ့ရှင်အဲ့ရေပြည့်စီချိုတက်တက်တဲ့ဆိုတော့တကယ်လားလေလာကြည့်အောင်နော်လေလာမှုတွေရောအမြဲတမ်းကောင်းကောင်းမအိမ်ရတဲ့သူတွေဟာစိတ်ဆူယောဂနဲ့နှလုံးယောဂတွေဖြစ်နိုင်ခြင်းများတယ်လို့တွေ့ရပါတယ်အတန်ကျေကျေဟောက်ပြီးအိတ်တက်သူတွေဟာမဟုတ်တဲ့သူတွေနေဆိုင်စိတ်ဆူယောဂအဝါလုံးနဲ့တွေ့တူယောဂတွေဖြစ်နိုင်ခြင်းနဲ့ဆက်ပုံများပါတယ်တွေ့တွေ့သက်သာတဲ့အိတ်ဆံမှုပြဒနာအိတ်ဆံမှုဟာတဲ့ရဲ့တွေ့တွေ့တကြတဲ့အပေါ်တည်ရောက်မှုရှိသလိုတွေ့တွေ့တကြတဲ့ကလည်းအဆက်မှုအပေါ်တည်ရောက်မှုရှိပါတယ်။ဒါဟာဆက်ဝိုင်းတစ်ခုလို့ဆက်ဆံနေပါတယ်။အရေးပြန်လေးလေးတွေ့တွေ့တကြတဲ့တက်လေးလေးဖြစ်ပါတယ်။ဒါကြောင့်အရေးပြန်ခြင်းဟာစီးကျူယောဂဖြစ်နိုင်ခြင်းနဲ့ဆက်ဆံနေပါတယ်။တွေ့တွေ့တကြတဲ့တက်ချင်းအရေးပြတဲ့ညာနဲ့အိယာခတဲ့ညာတွေဟာခန္ဓာကိုယ်ပေါ်မှာကာလရှိဖျားတစ်ခုပဲဖြစ်ပါတယ်။ဖျားတွေဟာသွေးတွေတခြားတစ်ခုမြင့်တက်စေပါတယ်။လေလာသူတွေကအမျိုးအစားတဲ့စီဂျူသမားတွေကိုတစ်နေ့ကို၄နိုင်လောက်ပဲအိတ်ခိုင်းလိုက်တဲ့အခါသူတို့ခန္ဓာကိုယ်ပေါ်အင်ဆူလင်ရဲ့အစံသယာမှု20ရာခိုင်နှုန်းထိလျော့ချသွားပါတယ်။အင်ဆူလင်ရဲ့အစံသယာမှုလျော့သွားခြင်းဟာစီဂျူပိုဆိုးလာစေနိုင်တဲ့အကြောင်းရင်းတစ်ခုပဲဖြစ်ပါတယ်။ထီတော့စီဂျူသမားတွေအနေနဲ့အဲ့ရင်မပြန်အောင်စနေတကြသတိပြုနေထိုင်ရမှာဖြစ်ပြီးအဲ့ချိန်အတေးချသမတ်တာမျိုးအဲ့ချိန်မှမှအိမ်ရဝင်တာမျိုးလုပ်ပေးပြီးစီဂျူမတန်းအောင်ထိတ်တဲ့ပါတယ်ဆက်လာပြီးတော့မိကလေးတွေဘလို့အာသာပြေးကြသလဲအဲ့လိုအာသာပြေးတဲ့ကောင်ဘာတွေဖြစ်လာသလဲဆိုတာလေးကိုလေ့လာကြည့်အောင်ရှင်အမျိုးသမီးတွေတကယ်ဝင်အာသာပြေးခြင်းကြောင့်ရရှိလာမယ့်ဇမားရဲ့ကောင်းကျိုးများရှိပါသလားအာသာပြေးခြင်းလို့ပြောလိုက်ရင်ရှင်တို့အမျိုးသားတွေအတွက်ကတော့အထူးတန်တဲ့ကိစ္စမဟုတ်တော့ပါဘူးဒါပေမဲ့ဇမားတို့အမျိုးသမီးတွေမှာတော့လက်ခံမှုခက်ခဲတတ်ကြပါတယ်အပြစ်တစ်ခုလုံးတစ်လုံးမျိုးဒါမှမဟုတ်မကောင်းတဲ့မိဘရဲ့အပြုမှုလို့ထင်နေကြပါတယ်အခုခေတ်မှာတော့ဘယ်ကိစ္စမဆိုပွဲ့ပွဲ့လင်းလင်းပြောဆိုနားလည်ရမယ့်အခြေရှောင်လုံလာပါပြီ။အာသာပြေးခြင်းကမိမိနဲ့မိမိရဲ့လိမ်မှုဘဝမှာအများကြီးအကျိုးသက်ရောက်ပါတယ်နော်။တကယ်တော့ကျမတို့မိကလေးတွေလည်းအာသာပြေးပါတယ်။ပြီးတော့အာသာပြေးခြင်းလုပ်တဲ့မိကလေးတွေမှာကိုယ့်ကိုယ်ကိုယုံကြည်မှုပိုရှိတတ်ပါတယ်။အာသာပြေးခြင်းရဲ့အကျိုးကျေးဇူးတွေကတော့စိတ်ဖိတ်စင်ကိုရွာစီမယ်နှစ်ချိုင်စွာအိတ်စီမယ်စိတ်ရွှင်လန်းစီမယ်ရောင်တီလာခြင်းနှောခြင်းမှုကိုသက်သာစီမယ်သွေးလည်ပတ်မှုကောင်းမယ်မိမိကိုယ်ကိုယုံကြည်မှုရှိစီမယ်မိမိအဖို့နဲ့ပို့ပြီးကျေနပ်မှုရှိစီမယ်ပို့ချင်တဲ့ဆရာကောင်းတဲ့လိမ်မှုဘဝရစီပါတယ်ဆက်လက်ပြီးတော့ကျမတို့ရဲ့အာသာပြေးကြဖို့လေးကိုတည်လာကြအောင်သမားတို့အမျိုးသမီးတွေရဲ့အာသာပြေပုံလေးကတော့မိမကိုနှက်ခမ်းသားလေးတွေကိုဖို့တန်ခြင်းနဲ့မိမကိုနှက်ခမ်းဝထိရှိအစိကိုလက်ချောင်းလေးနဲ့လှုပ်ဆောင်ချပါတယ်။တခါတလေမှာတော့လက်ချောင်းလေးကိုအတွင်းနဲ့ထိုးထည့်ပြီးချီးစပေါ်လို့ခေါ်တဲ့ယောနီအရှိဘက်နေရန်ကအာယုံခံစားမှုကောင်းတဲ့နေရာလေးကိုလှုပ်ဆောင်တတ်ကြပါတယ်။တုံခါဆက်တွေနဲ့လိမ်တန်သူတွေကိုလည်းအတုံပြတဲ့ကြပါရယ်အများစုကစံတဲ့လက်တစ်ဖက်နဲ့ရှင်သောင်းလေးတို့ဒီကောင်တွေကို
ခက်ဖို့ပွားညီပြီးလှုပ်ဆောင်မှုကိုခံစားကြပါရယ်။တချို့မှာတော့စအုပ်နဲ့ပုံပြီးตายရတတ်ကြပါရယ်။ကျမတို့မိကလေးအများစုကတော့စောစီသက်သက်မတုံကြပါဘူး။မိမကိုကထွက်တဲ့တဘာဝစောစီနေပဲအစီပြေကြပါရယ်။တခါတရံအတွင်းနဲ့တို့သွင်းမှုတွေလုပ်ရင်တော့စောစီတုံကြတာလေးရှိပါရယ်။အာသာပြေတဲ့ခန္ဓာကိုယ်အနေထားတွေကပလန်အိတ်တောင်မောက်အိတ်တောင်ထိုင်နေတာစောက်ကြောက်ထိုင်တာဒူထောက်တောင်ဒါမှမဟုတ်မတည့်ရတောင်စသဖြင့်အနေထားအမျိုးမျိုးမှာလုံလူရပါတယ်ရှင်တခါတလေခေါင်းအုံးအိယက်ခေစောင်းဒါမှမဟုတ်အဝေးကစရာတွေနဲ့အဖုံနှကန်တာတွေကိုဖိပုတ်တာမျိုးလေးရှိပါတယ်ပရိဘောကပစ္စည်းတွေရဲ့ဆောင်းလေးတောက်တွေကလည်းအာသာဖြစ်စရာဖြစ်နေတတ်ပါတယ်။အဲ့ဒီပရိဘောကဆောင်းလေးတောက်တွေနဲ့မိမကိုနှကန်သားကိုဖိပုံချတာပါ။တချို့မိကလေးတွေကပုတ်တတ်တာမျိုးမဟုတ်ပဲအင်္ဂါဘောကိုဖိအားပေးခြင်းနဲ့စိတ်နှမှုရစေတတ်ပါသေးတယ်။ဒီနည်းလေးကလူကြတဲ့စိတ်ထန်လာလို့အာသာဖြစ်တဲ့နေရာမှာအသုံးဝင်ပါတယ်။နေလန်လေးကတော့ထိုင်ကုန်မှထိုင်ပြီးစလောက်ချိန်ထိုင်နေကပေါင်တစ်ဖက်ကိုပြန်လိုက်တဲ့အခါလက်ရင်ကဘောကိုဖိအားတရားပြီးချိန်နဲ့မူရစေနိုင်ပါတယ်ရှင်။တခြားလူတွေအနေရှိနေတော့မတည်သာစေလိုက်ပါဘူး။ရှင်တို့ရောင်ချနေတွေလိုပါပဲ။ကျမတို့မိကလေးတွေအာသာဖြစ်တဲ့အခါအပြာပုံများစက္ကများချိန်တာတော့လိမ့်စိတ်လိုထားစေတဲ့အတွေ့များအဖြစ်ပြက်များပြန်တွေ့ရင်အာသာဖြည့်တတ်ကြပါရဲ့ရှင်။တည်ရင်နေတကူရင်အာသာဖြည့်တဲ့အရာသာကိုနှစ်သက်ဆိုင်တဲ့နေဆိုရင်မဆိုးရင်မောင်းနေဆက်လုပ်ပေါ့။ဒါဟာအရွယ်ရောက်ပြီးစမ်းမသန်ဆန်တဲ့မိကလေးတိုင်းလက်ကိုလုံးလေးရှိတဲ့အပြုံမှုတကူပေါ့။လိမ့်စိန်ယုံနေပြီးတကူရင်အာသာမဖြည့်ဘူးမသာစမ်းမရင်ပြဿနာရှိနေနိုင်တာပေါ့။အာသာဖြည့်ရဆိုတော့ပုံမှန်အပြုံမှုတကူဖြစ်ပါတယ်။လေမာတစဲကုဆတ်ယောဂနဲ့မလူဝပဲကုဝင်ရတာကိုထားစီပေးနိုင်တယ်လို့လိမ့်ဆက်ဆန်တွေကစိတ်နှမှုအပြေဝါရဖို့အထောက်ကူပေးပါတယ်။အာသာဖြည့်ခြင်းဟာဇန်မာရီအတွက်လိုအပ်တယ်လို့လက်တွေလိမ့်ဆက်ဆန်ကြီးကလည်းအမျိုးသမီးများအတွက်စိတ်ယောဂကဇန်မာစေပါတယ်။ဒါပေမဲ့လိမ့်မှုဆိုင်ရာကုဆတ်ယောဂတွေကိုတော့တတိထားရပါမယ်ရှင်။အာသာဖြည့်ခြင်းဟာသမိုင်းအတွက်လိုအပ်သလိုလက်တွေ့လိမ့်ဆက်ဆန်ခြင်းကလည်းအမျိုးသမီးများအတွက်စိတ်ရောကိုယ်ဝါကျန်းမာစေပါတယ်နော်။ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအလေးကိုတော့ဒီမှာပဲခက်တရရနာဝင်ပြုပါရှင်။နောက်ထပ်လည်းကျမတို့ channel ကနေဘုသူတ္တဖြစ်စေမယ့်အကြောင်းအလေးတွေကိုရေးချက်တင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါဦးရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တရားချင်းစီကိုကျေးဇူးတင်ရှိပါတယ်ရှင်။